မင်္ဂလာပါလူငယ်ခင်နဲ့ကျွန်တော်ဂျာပေါ့တင်ဆက်တဲ့စိတ်လွင်ပြင်းစီဇန်3ရနေအားလုံးပြန်လဲကြိုဆိုပါရစေ။ဒီတစ်ပတ်လည်းထုံးစံနဲ့ကျွန်တော်ပို့ထားတဲ့အတန်ဖိုင်လေးတွေကျွန်တော်နားထောင်ကြည့်ပါမယ်။မင်္ဂလာပါ။ကိုကျော်ပထမဆုံးပြောချင်တာကျွန်တော်ရဲ့စိတ်ပိုင်းဆိုင်ရာပြဿနာတက်နေတဲ့ကိစ္စတစ်ခုအကြောင်းပါ။ဒီပြဿနာကြီးမဆားခင်ကျွန်တော်အလုံးနဲ့ပတ်သက်ပြီးတော့ plan တွေအများကြီးရှိတယ်ဗျာ။ဘလိုမျိုးလုပ်မယ်ဘလိုကြိုးစားမယ်ပေါ့ဆိုင်ရလည်းဖွင့်လာတာဆိုဆိုင်ရဘလိုလုပ်မယ်ပါ냐ပေါ့ဒါပေမဲ့ဗျာအဲ့ဒီအတွေးတွေကကြာကြာတော့မခံရဘူးဘောက်လဲဆိုတော့ကြာကြာလည်းသိပါပါဒီဆောက်ယူတိုက်ထုတ်တဲ့ဆောက်ယူဥတွေထွက်လာတဲ့အချိန်မှာဘာလို့လုပ်ပါခိုင်းမှမသိတော့ဘယ်အချိန်တကားလာခေါင်မလဲပဲစောင့်ပြီးတော့လန့်နေရတော့တော်တော်လေးနဲ့စိတ်ကြကြောက်ပါအခုနောက်ပိုင်းမှာဗျာဘလိုကို့မှာဒီအလုံးနဲ့ပတ်သက်ပြီးတော့ကိုယ်ရည်ရှိတယ်။နေရာတွေဘယ်လိုလုပ်မယ်ပါ냐လို့ပတ်စံတွေပါလေစုပြီးွားရင်တော့ဒီအဲ့စုလိုက်တဲ့ပတ်စံတွေကငါသုံးခွင့်တော့ရလိုက်ပါမလား။ငါ့ရဲ့ကိုယ်ရည်ကိုလည်းငါတကယ်လုံနိုင်ပါမလား။အဲ့ကိုယ်ရည်စီကိုငါရောက်အောင်သွားနိုင်ပါမလားဆိုပြီးတော့မိကုန်းတွေထုတ်လာတယ်။ကိုယ့်ကိုယ်ကိုမိကုန်းတွေထုတ်လာတယ်ပေါ့ဗျာ။ပြီးတော့နေတိုင်းကျွန်တော်လုံလိုက်တဲ့အရာတခုပေါ့။နေတိုင်းကျွန်တော်အဲ့အလုံးနဲ့ပတ်သက်ပြီးတော့လုံလိုက်တဲ့အရာတို့ကျွန်တော်မှအောင်မြင်မှုတစ်ခုရပါတယ်အရှင်ပြပြချေချောမွေ့လေးပြီးွားတယ်ဆိုရင်တော့ကျွန်တော်မှလွလွလက်လက်မပြောနိုင်ဘူးပေါ့လွလွလက်လက်မပြောနိုင်ဘူးဆိုတော့ဗျာဒီကာလမှာတော့လူတိုင်းကဟိုကိစ္စတည်တည်လေးပေါ့ကိုယ်လှုပ်လိုက်တဲ့အရာလေးတည်တည်လေးနဲ့ပတ်သက်ပြီးတော့ကိုယ့်ကို motivation ပြန်ပေးပြီးတော့ကုန်းထနေရတဲ့ပုံစံမျိုးပေါ့ဗျာအကုန်လုံးကကျွန်တော်လည်းအဲ့လိုမျိုးပဲကျွန်တော်လှုပ်လိုက်တဲ့အလုပ်နဲ့ပတ်သက်ပြီးတော့ကျွန်တော်အရှင်ပြပြပြီးွားရင်ကျွန်တော်အဲ့ဒါကို motivation ယူပြီးတော့ဒီအလုပ်ပေါ်မှာကျွန်တော်ပက်ရှင်ထည့်နိုင်တယ်ပေါ့ဗျာဒါပေမဲ့ကြာလာတော့ဒီဟာကြီးဖြစ်ပြီးတော့ကြာလာတဲ့အခါမှာဒီအလုပ်ပေါ်ထားတဲ့ပက်ရှင်လေးလည်းပျောက်လာစိတ်ကလည်းတော်တော်ကြာလာတယ်ဒါကတော့ကျွန်တော်ဒီရပိုင်းမှာတိုက်ပတ်နေတဲ့ပြဿနာတစ်ခုပါအဲဒီပြဿနာနဲ့ပတ်သက်ပြီးတော့လည်းကိုကြားစီရမှုအကျဉ်းချုပ်ရရမယ်ဆိုတော့ကျွန်တော်လည်းတော်ဝမ်းသာမှုပါပါကျေးဇူးတင်ပါတယ်မင်္ဂလာပါ bro အတန်ဖိုင်ပို့ပေးတာလဲကျေးဇူးတင်ပါတယ် bro ဖြစ်နေတဲ့ကိစ္စကဘာနော်ဒီလို motivation နေ motivation နေဒီရည်ရွယ်ချက်တွေ dream နေ big dream တွေဘာနော်လို့အကြီးကြီးမားမားရှိခဲ့တဲ့ဒုတိုင်းတနည်းမဟုတ်တနည်းကြုံရမယ့်ပြဿနာလို့ကျွန်တော်ယူဆပါတယ် bro sign ပိတ်လိုက်ရတယ်လို့ဘာနော်အဲ့လို company တစ်ခုလုံးရပ်လိုက်ရတာနောက်မိသားစုစီးပွားရေးတစ်ခုလုံးပိတ်ခံလိုက်ရတာအဲ့ဒါ ਈ ဘာလို့ကျွန်တော်ကြားဘူးလဲကျွန်တော်ဆိုလဲကျွန်တော်စတူဒီယိုဆိုရင်ကျွန်တော်အစ်စ်ပြင်ပြီးမှပိတ်လိုက်ရရက်လိုက်ရတာဘာလို့လဲကျွန်တော်တို့တော်တော်များများဒီအတော်အတွင်းမှာဘာလို့အဲ့လိုအဖြစ်တွေကိုကြုံမှုကြပါလိမ့်မယ်အဲ့ဒီတော့ bro ပြောပြရတယ်မှာဘာလို့ပထမပြဿနာကကိုကကိုဘတ်အပိုင်းကိုအစွမ်းကုန်ကြိုးစားတယ်နော်ဒါပေမဲ့အခြေအနေတွေကဒီ outcome တွေကပတ်ဝန်းကျင်မှာမှသွားပြီးမူတည်နေတယ်ကိုဘလောက်ကြိုးစားကြိုးစားဥပမာပြရရင်ဟိုစစ်ထဲလိုက်ရမှာလားနော်အဲ့ငါပတ်စံတွေကိုတင်းသွားမှလားအဲ့လိုဘာလို့မှကိုကအဲ့လိုမယုံမှတော့တဲ့အခြေအနေပေါ့နော်အဲ့လိုဆိုတော့ဒီငါစူးစမ်းနေတာရောတန်ပါအောင်မလားပေါ့နော်အဲ့လိုမျိုးတွေဖြစ်လာတော့အဲ့လိုဖြစ်လာတော့ခုနကပြောသူဒီ motivation ကြကုန်တယ်ဆိုတော့လည်းအဲ့ဒါပဲအဲ့တော့အလုံးနဲ့ရလက်ကို bro လို့ချိန်ခွင့်ချဟို equation ချကြည့်လို့မရတော့ဘူးနော်အဲ့တော့ဘာလို့လုံနေရအောင်မလဲကွာဆိုတာမျိုးကအဲ့တော့ဖြစ်လာတော့ပေါ့နော်အဲ့တော့ဘာကြောင့်ဒီအလုပ်ကိုအလုပ်နေတဲ့အလုပ်တွေကိုဆက်လုပ်နေရတယ်ဆိုတော့ reason ကို bro ရှာကြည့်မူလားပေါ့နော်အဲ့ဒါလေးတော့ကျွန်တော်နည်းနည်းအကြံပေးချင်တယ် bro အဲ့အကြောင်းပြချက်ကို bro ရှာရမယ်လို့ထင်တယ်ကိုဘာလို့ဒီကိုလုပ်နေတဲ့ဟာတွေကိုဆက်ပြီးတော့ run နေရတယ်လဲဆိုတော့အဲ့တော့ကိုချစ်တဲ့သူအတွက်လားမိသားစုအတွက်လားတာသမီးအတွက်လားဒါမှမဟုတ်ရင်ဒီအလုပ်ကိုလုပ်နေရမှာဆိုတော့ဒီကိုရဲ့ဂုဏ်သိက္ခာပေါ့နော် dignity အတွက်လားအဲ့တော့ကျွန်တော်ကဆက်ပြီးတော့လုပ်နေရလုပ်နေရတာလားဘာအတွက်ကျွန်တော်လုပ်နေရလဲအဲ့ဒီနေရာတခုခုပေါ့ကျွန်တော်တို့စီမှာအဲ့လိုကိုယ်ဒီဆက်နှိုးတဲ့လိုမျိုးပေါ့နော်ဒီ ignition ခေါ်တာဒီပထမဆုံးဒီဆက်ကိုဟိုကားဆက်နှိုးလို့ပြတော့ထိုးပြီးနှိုးလိုက်ဆက်နှိုးသွားအဲ့လိုမျိုးဆက်နှိုးပေးနေတဲ့ဒီမီတောက်ကလေးပေါ့နော်အဲ့ဒါကျွန်တော်တို့စီမှာတခုမဟုတ်တခုတော့ရှိတတ်တယ်အဲ့ကိုယ်ကထမ်းထားရတာတွေများလာတဲ့ခါကျတော့ဒီခါလေးအဲ့ဒါလေးတွေကိုမမြင်တတ်တော့တာလည်းဖြစ်နိုင်တယ်ပေါ့နော်နောက်ပြဿနာတစ်ခုကဘရိုခုနပြောရတဲ့မှာကျွန်တော်သတိထားမြင်ဒီလွတ်လွတ်လပ်လပ်မပြောတော့တာအဲ့တော့ကို
ကိုလှုပ်ထားတဲ့ကိုယ့်ရဲ့ walk down တခုကိုအောင်မြင်မှုတခုပေါ့နော်အဲ့ဒါကို celebrate လုပ်ဖို့တောင်ကလိပ်ပြန်မတန်ဖြစ်နေတာပေါ့နော်အဲ့ဒါလည်း conscious ရှိတဲ့လူတိုင်းဒီအခြေအနေမှန်ကိုသတိထားမိတဲ့ဒီ awareness ရှိတဲ့လူတိုင်းဒါဖြစ်လေဖြစ်တာရှိတဲ့ကိစ္စပဲအဲ့တော့ဘရိုကကိုကိုကိုဂုံပြူတာနော်ဒီ self love ပေါ့နော်ကိုကိုကိုချစ်တာဘာမှမမှားဘူးဒီခက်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 တလောက်ခက်ခဲတဲ့အချိန်ကြီးမှာကွာအဲ့လိုတလောက်ရှုံးထပြီးတော့လို့ဒိုးနေရတာပေါ့နော်အဲ့ဒီမှာမှကိုကအောင်မြင်အောင်တကူကိုလုံနိုင်နေဆိုရင်အဲ့ဒီပုံမှာဒီ self reward ခေါ်လာကိုကိုကိုပြန်ပြီးတော့စုချတာချီးကျူးတာဟို celebrate လုပ်တာအဲ့လိုတော့ရှိမှရမှာပေါ့အဲ့လိုရှိမှလည်းကိုကအလုပ်တွေဆက်လုပ်ချင်မှာပေါ့နော်အဲ့တော့ကို celebrate လုပ်တာကိုလောက်အစင်မပြေတဲ့သူကိုတက်တိုင်ပတ်နေတဲ့သူတွေကိုတွားပြီးတော့မထီခိုင်းရင်အဲ့ဒါ okay ပါတယ်အဲ့လိုပြောချင်ပါတယ်အဲ့လိုလေးတွေရှိတော့မှာပဲ bro ရဲ့ဒီပထမပြဿနာပေါ့နော်ဒီ motivation မရှိတော့တာဒီ burn out ဖြစ်တာ self doubt ဝင်တာကိုကိုကိုတန်လျာဖြစ်တာတို့အဲ့လိုနည်းနည်းကုစားနိုင်မယ်လို့ထင်တယ်ပြီးရင်အဲ့ဒီပြဿနာနှစ်ခုရဲ့ခုန bro ပြောခဲ့တဲ့အပေါ်ဖြစ်နေတာနှစ်ခုရဲ့ဘေးထွက်ဆိုကြဒီ depress ဖြစ်တာ depression ဝင်တာကိုလည်းနည်းနည်းလေးပူပြီးတော့အဆင်ပြေလာမယ်အခြေအနေတွေပိုတိုးတက်လာမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်ထင်ပါတယ်အဲ့တော့တစ်ခုခုထပ်ပြီးတော့ကျွန်တော်ပြောစရာရှိရဲ့ဆိုရင်ထပ်ဆက်တယ်ပါဗျာကျေးဇူးတင်ပါတယ်